ก็ป่ารอรอเฮาจะละเว้ยเนาะเตียก็ได้อ้าวท่านเลยเอาได้กูนี่บ่ชุบจ่อมเลยเอาได้เอามานะแล่นได้มั้ยล่ะเอ้ยมาตูวะมาตูวะเป็ดตัวยอมาตูวะเป็ดตัวยอเฮาท้าแกรู้สิบ่ดอกเฮาท้าแกรู้สิบ่ดอกว่าตูวะบ่ชุบจ่อมเลยกูบ่ชุบจ่อมมาบ่มาบ่มา ပါပါလေဟမ်ဟမ်ပါပါလေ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 ဟမ်
ना मैं थ्री वाम आ गई ना चलो मैं ไปมาแล้วนะเฮ้ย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 
မဲပတ်တာနေ့လက်ပြမပြနဲ့ဘွေးလူအမော့ထိုးချက်ပေါလာမွေးလူလာဆိုတာဘွေးမွေးလူကြီးပါနော်ไล่ได้หรอครับพี่เจอเลยครับ1 2 3ป่ะเนาะก็อารมณ์อ่ะบอกได้หรอ1 2 3ป่ะ2 3ป่ะอ่ะงาบอกได้อ่ะอารมณ์มันเนี่ยครับเอาเดี๋ยวก่อนนะผมก็ได้แค่พูดไม่รู้อ่ะเข้าไปเลยนะผมก็ไม่รู้นะมาดีกว่านะเฮ้ยจะมาบอกดูบาเว้ยเออปะแดชื่ออ่ะเผยไล่แล้วเนาะปะแดเอาเผยไล่แล้วชินะกวยโหน้ามาย่าแล้วมีวาเปลี่ยนมีจ้ะเนาะเบยเยอะซอมาลงทําอยู่เนาะ4 2ขึ้นมานะ4 2ป่ะปะแดนำมาโอเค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 ว่ากูยอยู่ท้าไล่มาเนาะโอเคโอเคไล่มาดีเนาะซอซอยดูป่ะกูยเอาป่ะกูยเนาะဟုတ်ပါသူကအိမ်နာတယ်လောမချရပါဘာလောမချရပါဘယ်လိုပါလဲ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 มีเลยเวมาเลยเนี่ยพี่นะต้องเบลมาไฟไฟ3ဖြစ်သွားပြီเนาะအမေကတော့ဖြစ်သွားပြီเนาะမင်းတို့ရှုပ်ရင်ငါဘီယာဘို3000မရတော့ဘူးနိုင်အောင်ဖတ်ကွာဟုတ်ကဲ့ကိုဘေးနိုင်နဲ့မလွယ်တော့ဘူးတော့ဟုတ်ကဲ့ပါကွာเนาะတက်မိရယ်ပေါ်ရတော့ပေါ်ရတော့ဘူးထားတာပါလာပြီเนาะဘိုးဆက်ဘိုးဆက်ဘိုးဆက်ကိုတော့ကိုနှုတ်လာတယ်ငါငါကိုနှုတ်ငါဟုတ်ကွာပတ်တာဘေးကျင်းကမတော့တော့ဘူးဘိုးအေးမာဝိုင်းကြီးလာခဲ့လက်ပတ်တာတော့ခုံနော်ဖိုက်3ပါမတ်ဖိုက်3ပါအပေးတဲ့လူအများကြီးပါပဲနော်ဖိုက်3ပါမတ်ဖိုက်3ပါနော်ဟဲ့ဘာဖြစ်သူရုံသားဟဲ့ပတ်တာပါမယ်ကျွတ်တင်လိုက်ချပလိုက်ဟဲ့ဘာဘာကြီးလဲစစ်3ဖြစ်သွားရောစစ်3ဖြစ်သွားပါလေဒီအာရေရေဆရာကိုဒီအားခိုင်းပါဦးနော်တောင်းပါဟုတ်ကဲ့ဆင်းပါလေနော်တောင်းပါပွဲကဆရာကလည်းဆောင်းချွတ်တယ်ဒီကဲကတော့ပွဲကတော့ဟုတ်ကဲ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 ့ဟ
ตรีวะเปรตน่ะไม่เข้าป่าวเหรอวะเออตรีวะเออเชิญมาดิจาติบาเลตรีวะเนี่ยเออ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 
တတ်မို့ပါဗျံသွားဝဲရှုံးသွားပါတယ်နော်ဒီကြေလွှားရှုံးသွားခဲ့ပါတယ်အရောအမိုင်အဲ့ဒီကျောင်းမှာ411မှာ411တော့ဘွယ်ကြားလာတယ်ဘယ်မလဲပါတက်တွေးတာပါလေဗျာဟုတ်ဟုတ်ကောင်းကောင်းကောင်းနေပါကောင်းကောင်းရဲ့ကောင်းကောင်းလေးတို့ရဲ့ကျွန်တော်ငိုရပါမိမရွာရောက်ကောင်းမလေးမှန်တော့မှာပဲ11ပါဟောဒီဖို့11ပါမှာနော်ဖို့11ပါမှာ
ဒါပဲပူပါနော်ဒါပဲမတဲတော့ဘူးဒိတ်ဒိတ်ဇာနာနီးလာပြီလေဟောဒီဘုံကကြောင်းလာဟုတ်ကဲ့မစီဒီရေဘုံကကြောင်းလာဟုတ်ကဲ့ဘောပါဆိုဒီလိုဘုံကကြောင်းလာတော့ဟာဘုံကကမြူးမင်းလေးလာပူပါနာမအီးရောလုတ်ပြီးပေါမနော်ပေါင်းကြီးဘယ်တငယ်လေးနဲ့သွားပြီးပြီးအခုမှပြန်သွားတော့နော်မင်းဆန်းသားလေးတော့နိုင်တယ်မဟုတ်လားအော်ဒီရဟုတ်လားဘိုးကြီးကဘိုးကြီးရဲ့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 ငါလာကြခေါနေရေဘာလဲဘယ်လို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 လဲတကယ်မပေါ်ပြန်မပေးပါဘူးဖိုး11မှာဖိုး11မှာเนาะဖိုး11မှာဖိုး11မှာတကယ်မပေါ်ပြန်မပေးပါဘူးဟုတ်ပါဘူးမရပါဘူးเนาะတကယ်ရှိရရင်ရှိရင်ဒီလားစားပါလားဟိုဒီနေ့ဘလို့ပြန်มาလဲတော်တယ်ဗျာပေါ့တယ်ဗျာပေါ့တယ်ဗျာတော့သားတယ်ဗျာအမတ်ကိုယ်ကိုပြစ်သွားပါလေနော်ဆရာမနေမပါဘာကိုလာနားကြောက်လို့ဟုတ်ကဲ့ဟာပေါ့ဟာပေါ့တယ်ဗျာနော်ဟုတ်ပါဗျာဟုတ်ပါဗျာဟုတ်ပါဗျာအကောင်ကြီးသားတော်ဗန်းလေးကဗန်းကိုဗန်းမှာမယ်နော်ကျွန်တော်ဗန်းလေးကျွန်တော်တို့ခမေးဦးလေးပါဟုတ်ပါပါနော်ကျွန်တော်ကပင်းရနေတာနေတီတီနေကြည့်ကောင်းလဲမရေးလိုက်နဲ့ကြောက်စီရပြီလားဟုတ်တယ်ကွာမဖိုးဟုတ်ပါတော့မဖိုးပါရဲ့ဟောတော့အားလုံးပဲဟာပါဘိုင်ဟုတ်ပါခရော့လုံးထမ်းပြီးရယ်ဖိုင်ဟုတ်ပါဟုတ်တယ်ဘိုင်နော်ပထမတော့သဘောကောင်းနေတယ်ခတိုင်းချုပ်ပြီးနေတယ်ဟုတ်ပါဘိုင်ဒီမှာအပြင်မှာနေ900ကျော်အားငုံကြီးနေတော့ဘယ်နဲ့တန်းဝယ်ပါဘူးဒါကြီးဘောစီယာအဲ့လိုဖြစ်နေကြတယ်။ဟုတ်ပါပါဘောစီယာ။ဟမ်ဘယ်လိုကောင်းခွဲ။ဝေးသွားတယ်ဗျာနော်။ဒီနေ့လည်းခါဘောစီယာ။ဘောဖြစ်သွားရောနော်။ကျော်လေး။ပြကြလား။ဘောပိုင်ပါ။ဘောပိုင်။ပြကြလား။အတွေ့အကြုံတွေပြတ်ပါတယ်ဘာလဲဘယ်လိုကျော်တော့ချက်ပါတော့ဆက်ပါယူပိုင်းပိုင်းပါနော်ဘာညွှန်းစုမရှိဘူးဟုတ်ပါတယ်သူရအောင်ဒီကတော့ဘိန်းသေးတာနော်အဲအဲပြောပြီးဆုံးသွားခဲ့ပြနော်ဘာလို့မဲကျင်းကြိုက်ကြပါလဲ